64ကြိမ်မြောက်မြန်မာနိုင်ငံဆရာဝန်ကြီးလာဆောင်ကိုဇန်နဝါရီလ20ရက်ကနေ24ရက်နေ့အထိကျင်းပပြုလုပ်နေပြီး1949ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့မြန်မာနိုင်ငံဆရာဝန်အသင်းဟာတက်တန်းအနေနဲ့68နှစ်ရှိသွားပြီဖြစ်ပါတယ်ခေတ်ကာလနဲ့အညီဆရာဝန်တွေရဲ့ဆေးပညာဗဟုသုတတွေတိုးပွားဖို့ရည်ရွယ်ပြီးဒီပွဲကိုကျင်းပတာလည်းဖြစ်ပါတယ်ဆေးပညာရက်ဆိုင်ရာဆွေးနွေးမှုတွေအပြင်ဆေးပစ္စည်းပြကန်းပေါင်း100ကျော်ကိုလည်းဒီညလာကမှာပြသထားပါတယ်ဒီမှာလည်းတော်တော်များလာတက်ကြပါတယ်နောက်တစ်ခုကပါဆိုချစ်ချင်ရင်းနေရပါတော့ချင်းချင်းကိုပြဒနာတွေနဲ့ဆရာဝန်လောကဂျမိုင်းလောကဒီလူလူတို့ရဲ့ဂျမိုင်းပြဒနာဒါတွေကိုဘာမှဆွေးနွေးကြမယ်တော့တပြိုင်တည်းချစ်ဒီ relaxation နဲ့ရှိတာပေါ့အားကစားပြန်မယ်အဲ့လိုပဲတစ်ချိန်တည်းမှာလည်းဒီစိတ်ကုန်နေတဲ့ problem ကလည်းဒီမှာယာကန်နေဖတ်မှာဒီနေ့ဆိုလို့ရှိရင်ယာကန်ပေါ်125ခန်းရှိတယ်ဆရာဝန်နေနဲ့လည်းအသေးစားပေါ်နေတဲ့ဆေးရဆေးပစ္စည်းတွေမလေးလာလို့ရတယ်ဝယ်ချင်လည်းဝယ်လို့ရတယ်ဘာသာဖြင့်စိတ်ကုန်နေနေလည်းသူတို့ရဲ့ကိုပို့တုတ်တက်လာတဲ့ပစ္စည်းတွေကိုပြလို့ရတယ်။ရှင်းပညာရောနှစ်တိုင်းပြုပြီးပြောင်းလဲ။ဥပမာ hepatitis C ဆိုရင်တော့အခြားကြီးထူရတဲ့အခုဆိုတော်တော်တုံးနဲ့ကုလို့ရသွားတယ်ပေါ့။ဒါမျိုး။နောက်ရတယ်လို့ရှင်တကွာလုံးမှာပစ္စည်းအနေနဲ့ပြဿနာပေါ့။ဒီပိုးသက်စေတယ်ဂျင်မာမှုပြဿနာကြောင့်အဓိကစင်ပိုဂျန်နဲ့ဆွေးနွေးပါဒီနေ့မှဆိုရင်အင်မတန်စိတ်ဝင်စားစရာကောင်းပါတယ်။နိုင်ငံတကာမှာလည်းကျင့်သုံးနေတယ်ပေါ့နော်။ဆရာဝန်တွေနဲ့ license တိုးတဲ့အခါမှာဒီလိုပညာရဆိုင်ရာသူနန်းတွေစီဝေးတွေကိုတက်ထားမှရအဲ့တော့အဲ့ဒါမျိုးတွေကိုလည်းနောက်ပိုင်းကျရင်တကယ်တရားဝင်ဆရာဝန်မှတ်ဖို့နဲ့တတန်းတိုးတဲ့ခါမှာဒီပညာရဆိုင်ရာစီဝေးတွေကိုတက်လားမတက်လားဆိုတဲ့ဟာတွေကိုထည့်သွင်းစဉ်းစားဖို့အတွက်ဒီနေ့မှဆိုအကြီးအကျယ်ဆွေးနွေးပါနိုင်ငံကလူတွေလည်းပါတယ်မြန်မာနိုင်ငံစိတ်ကောင်းစီလည်းပါတယ်ပေါ့နော်အဲ့ဒါမျိုးတွေကျွန်တော်တို့ကလည်းနောက်တစ်ခါပါဆိုလို့ရှိရင်ဒီမြန်မာနိုင်ငံပြည်နဲ့ဒီရဆိုလည်းမြန်မာနိုင်ငံစိတ်ပညာသင်ကြားရေးပြည်ပြောင်းလဲမှုဒီတင်ဝန်ကျန်တဲ့ပြောင်းလဲရေးကိစ္စတွေအကြီးအကျယ်ဆွေးနွေးတာ64ကြိမ်မြောက်ညီလာခံမှာဆေးပညာစာရမ်းပေါင်း36ဆောင်နဲ့ဆရာဝန်လောကနဲ့ပတ်သက်ပြီးဆွေးနွေးမှုတွေပါဝင်မှာဖြစ်သလိုဆရာဝန်ချင်းချင်းရင်းရင်းနှီးနှီးဖြစ်အောင်ညစာစားပွဲနဲ့အားကစားပြိုင်ပွဲအစီအစဉ်တွေလည်းပါဝင်အောင်မှာပါမြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုအစဉ်တန်းတိတ်နှိမ်ကြတယ်လို့ပြောလို့မရဘူးလို့ဆိုလာသူကပေါမုခဦးစောဝင်းပါဒါပေမဲ့အားနည်းချက်တွေရှိသလိုအစိုးရရဲ့ထောက်ပံ့မှုလိုအပ်တယ်လို့လည်းပြောပါတယ်မြန်မာနိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုအစဉ်တန်းကကျွန်တော်မြင်တော့တိတ်နှိမ်ကြတယ်လို့ကျွန်တော်မှပညာရှင်တွေရှိတယ်လောက်တက်ကနေတည်းကနိုင်ငံတကာသွားဆောင်ွဲပြင်းနေကိုယ့်ဒီမှာမှားရတဲ့လူတွေအများကြီးရှိတယ်။အဲဆိုလိုတာဆောင်ွဲတွေအောင်းတာပဲတကယ်ဆိုလို့ချင်း MRCP ဆောင်ွဲဆိုရင်နိုင်ငံတကာမှာဆောင်ွဲဖြည့်25ရိုင်းလုံးမအောင်ဘူးချင်းကျွန်တော်တို့လူတွေဒီမှာဖြည့်လို့ချင်းအများဆုံး100ရိုင်းလုံးနှိမ့်အောင်နဲ့နှစ်တည်းရှိပါတယ်။ဆိုတော့ကျွန်တော်တို့ရဲ့ပညာရှင်စင်နာမနေဘူး။အခုပဲရှိတယ်ကျွန်တော်တို့ကပစ္စည်းပစ္စည်းကိုလုံလောက်မှုဘာညာတွေတော့အားနည်းချက်တွေရှိတယ်။ဟိုတက်ခွဲကနေစံတတ်တဲ့ကိရိယာတွေအားနည်းချက်တွေရှိတယ်။တချို့မခွဲစိတ်နိုင်တဲ့ဘာတွေရှိတယ်။လိုအပ်တာတော့ဆိုကျွန်တော်တို့ရဲ့ဟိုရင်းပေါ့။ funding လိုတော့ပေါ့နော်ဆိုတော့ပတ်စံလိုတယ်ပေါ့။နိုင်ငံတော်ရဲ့ထောက်ပံ့မှုလိုတယ်။အဲ့ဒါကြီးရှိလို့ရှိရင်ကျွန်တော်တို့လုပ်လို့ရတယ်။